ခုတင်ဆက်ပေးမယ့်အားကစားသတင်းကတော့ရှုံးပွဲမရှိအောင်မြင်ခဲ့တဲ့2003-2004ရာသီကာလအဝါရောင်အဝေးဝန်းအင်ဂျီကိုအာဆင်နယ်ဝတ်ဆင်မယ်ဆိုတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်အာဆင်နယ်အသင်းဟာ2013-2014ရာသီမှာအဝေးခွင့်အင်ဂျီအဖြစ်အဝါရောင်အင်ဂျီကိုဝတ်ဆင်မယ်လို့သိရပါတယ်။အာဆင်နယ်အသင်းဟာ2003-2004ဘောလုံးရာသီကပရီးမီးယားလိပြိုင်ပွဲမှာတရာသီလုံးရှုံးပွဲမရှိခဲ့ဘဲချန်ပီယံဖြစ်ဖို့ဆွဲခဲ့ခြင်းကအဝါရောင်အဝေးခွင့်အင်ဂျီဝတ်ဆောင်ကိုဝတ်ဆင်ခဲ့ခြင်းဖြစ်ပါတယ်။ဒါကြောင့်ပြီးခဲ့တဲ့ရာသီကဝတ်ဆင်ခဲ့တဲ့ခရမ်းရောင်အဝေးခွင့်ဝတ်ဆောင်အစားအဝါရောင်အဝေးခွင့်ဝတ်ဆောင်ကိုပြောင်းလဲဝတ်ဆင်မှာဖြစ်ပါတယ်။ဒါပေမဲ့အင်ခွင့်အင်ဂျီကိုတော့ပြောင်းလဲမှုမရှိဘူးလို့သိရပါတယ်။အာဆင်နယ်အသင်းဟာ1996-99ဘောလုံးရာသီကလည်းအဝါရောင်အဝေးခွင့်ဝတ်ဆောင်ကိုဝတ်ဆင်ခဲ့ဘူးကြောင်းသိရပါတယ်။အာဆင်နယ်အသင်းအနေနဲ့လာမယ့်ရာသီအတွက်အသင်းမှာကြိုတင်ပြင်ဆင်မှုများပြုလုပ်လျက်ရှိနေပြီးအသင်းလိုက်လေ့ကျင့်ခန်းပြုလုပ်နေပြီဖြစ်ကြောင်းလည်းသိရပါတယ်။အာဆင်နယ်အသင်းနည်းပြအာဆင်ဝင်းကဟာ၈နှစ်ကြာဖလားလက်မဲ့ဖြစ်ပေါ်နေတာကိုအဆုံးသတ်ဖို့အဓိကပြစ်မှတ်ထားနေပြီးအောင်မြင်မှုများရယူခဲ့တဲ့အဝါရောင်အဝေးခွင့်ဝတ်ဆောင်ကိုပြန်လည်ဝတ်ဆင်ခြင်းအတွက်ကျေနပ်ဝမ်းမြောက်နေတယ်လို့ဗြိတိန်သတင်းစာ Daily Mail ကဖော်ပြခဲ့ပါတယ်။အဆိုပါအင်ဂျီဝတ်ဆောင်တစ်ခုအသင်းရဲ့တောင်ပံကစားသမား World Cup ကဝတ်ဆင်ပြသခဲ့ပြီးအသင်းမှတရားဝင်ထုတ်ပြန်မကြေညာခင်အင်ဂျီသင်ဝတ်ဆင်ထားတဲ့သူ့ရဲ့ရုပ်ပုံများဟာ online မှာကြိုတင်ပြန့်နှံ့ခဲ့ကြောင်းသိရပါဗျ။အာဆင်နယ်အသင်းရဲ့အဝေးဝင်းဝတ်ဆောင်မိတ်ဆက်တဲ့အခမ်းအနားကိုအမရိတ်ကွင်းပြင်ပမှာကျင်းပပြုလုပ်ခဲ့ပြီးဗြိတိန်လူငယ်ကစားသမား6ဦးကဝတ်ဆင်ပြသခဲ့ပါတယ်ရှင်။